တမမေရှင်များခင်ဗျာခရစ်တော်အွန်လိုင်းဒီနာစီစဉ်ကမင်္ဂလာပါလို့ယေရှုခရစ်တော်နာမတော်မြတ်၌နှုတ်ခွန်းဆက်သားပါတယ်ဒီကနေ့တော့နားယောင်ခြင်းမှနားထောင်ခြင်းတို့ဆိုတော့ကောင်းခြင်းနဲ့ဝင်ငါမှာဖြစ်ပါတယ်နောင်ကာလ၌လူတို့သည်စင်ကြယ်သောဩဝါဒစကားကိုနားမထောင်ပဲရတတ်သောနားရှိလင်မိမိတတ်မဲ့ခြင်းအတိုင်းများပြားသောဆရာတို့နောက်သို့လိုက်ကြလိမ့်မည်တမာတရားကိုနားမထောင်ပဲဒန္တာရေစကားကိုနားထောင်၍လွဲသွားကြလိမ့်မည်လို့တွေ့ရပါတယ်နောင်ကာလ၌ဆိုတာကအခုကျွန်တော်တို့ခက်ကိုနကွက်တိဖြစ်ကြောင်းတွေ့ရမှာဖြစ်ပါတယ်။စင်ကြယ်သောဩဝါဒစကားကိုနားမခံပဲ။ဆိုတာကတန့်ရှင်းတဲ့ဆုံးမစကားဆိုရင်နားမထောင်ခြင်းဘူး။မခံယူခြင်းဘူး။ကျန်းစာနဲ့ညီတဲ့ဆုံးမဩဝါဒဆိုရင်ပြင်းစရာကြီးအိတ်ငိုက်တယ်။ခွန်အားကိုမရဘူးဆိုပြီးတော့မှနားထောင်ခြင်းမှမဟုတ်တော့ဘူးလို့ပြောချင်တာဖြစ်ပါတယ်။ရတတ်သောနားရှိရင်မိမိတတ်မဲ့ခြင်းအတိုင်းများပြသောဆရာတို့နောက်သို့လိုက်ကြလိမ့်မည်ဆိုတာကပေါတကရတွေကိုပဲကြားခြင်းနေမယ်ပေါတကရစကားတွေနဲ့ဩဝါဒပေးတဲ့ဆရာတွေများပေါ်လာမယ်ထိုဆရာတွေရဲ့ဩဝါဒနောက်ကိုလိုက်ကြမယ်သူ့ရနဲ့သူ့ဇကရကွက်တိဖြစ်မယ်လို့ပြောချင်တာဖြစ်ပါတယ်တမာတရားကိုနားမထောင်ပဲဒိုင်းတိုင်းဤစကားကိုနားထောင်ရလွဲသွားကြလိမ့်မည်ဆိုတာကကျမ်းစာအတိုင်းရိုးရိုးလေးခံယူရမှမတော်ချင်ကြတော့ဘူးကျမ်းစာထဲကဘယ်ပရိုဖက်ဘယ်တမန်တော်နဲ့မှမတူတဲ့ဆရာတို့ရဲ့တွင်တင်မှုကိုနားယောင်ပြီးတော့မှလွဲသွားကြမယ်ငါတို့ကိုယ်ကြဲဖယားဟာအာဗျံကိုလူမျိုးကြီးဖြစ်စေတဲ့ဖယားချမ်းသာကြွယ်ဝစေတဲ့ဖယားပင်လယ်ကိုနှချမ်းခွဲပြီးတော့မှလမ်းဖြစ်စေတဲ့ဖယားကြောက်တုံးကြီးတဲ့ရေထွက်စေတဲ့ဖယားဒါကြောင့်တင့်ကိုချမ်းသာကြွယ်ဝစေတဲ့ဖယားဖြစ်တဲ့တင်းတွင်မရှိတာကိုရှိအောင်လုပ်ပေးတဲ့ဖယားမဖြစ်နိုင်တာကိုဖြစ်နိုင်အောင်လုပ်ပေးတဲ့ဖယားဖြစ်တဲ့ချင်းမကခွင့်လွတ်မြောက်မယ်เอ้กูคานาตันชินลุยลุ่มหยอมแม่จ้ํามาแม่โฮโลโอบาดีโลโอบาโฮโลโลบาดีโลโลบาฮาเลลูยาဆိုပြီးတော့มาလူစိတ်ကိုနုညံ့စေတယ်ဒန်ဒါရီဆန်ဆန်ဩဝါရာဆီယမရဲ့စကားကိုနားထောင်ပြီးมาလွဲသွားကြလိမ့်မယ်လို့ပြောချင်တာဖြစ်ပါတယ်ဒါကြောင့်နားယောင်ခြင်းကတင့်ကိုလွဲသွားစေတယ်ဆိုတာနားလဲပါထို့အထက်မှာတင်မပါပါစေနဲ့လို့ကျွန်တော်ဆုတောင်းပေးပါတယ်အကယ်၍ထိုထဲမှာတင်ပါနေရဆိုရင်အခုဒေသနာကိုနားထောင်တဲ့အချိန်ကစပြီးနားယောင်ခြင်းမှာဘုရားစကားကိုနားထောင်ခြင်းတို့ရောက်ဖို့အတွက်အချိန်တန်ပြီလို့တင်ကိုနှုတ်ကပတ်တော်ကအေးတိုက်တွန်းနေဆိုတာနားလည်ပြီးတော့မှဘုရားစကားကိုနားထောင်ဖို့ဆုံးဖြတ်ပါလို့ကျွန်တော်တိုက်တွန်းပါတယ်ဓမ္မမိတ်ဆွေများခင်ဗျာကျမ်းစာမှာအာဗျံရဲ့အကြောင်းရေးထားတယ်ဆိုတာအာဗျံကဲ့သို့ဘုရားကိုယုံကြည်ရင်ကဲတင်ခြင်းတို့ရောက်မယ်အာဗျံကဲ့သို့ဘုရားစကားကိုနားထောင်ရင်ကောင်းကြီးခံစားရမယ်ဆိုတဲ့ဘုရားသခင်ကိုယုံကြည်ရင်ဘုရားစကားကိုနားထောင်ရင်ဆိုတဲ့ယုံကြည်ရင်နားထောင်ရင်ဆိုတဲ့တမာတရားကိုမြေမောင်းထိုးပြခြင်းလို့ကျွန်တော်တို့အကျိုးအတွက်ပေးထားတာဖြစ်ပါတယ်သူအကြောင်းအရာရှိရများတို့သည်ပုံသက်သည်ဖြစ်အပ်သောငါထိုသူတို့၌ရောက်ကြ၏တက္ကာလအဆုံးတွင်ဖြစ်သောငါတို့ကိုဆုံးမစရာဖို့ကြားစာ၌ရေးထားလေရှိသတည်းလို့တွေ့ရပါတယ်ဣသရလူမျိုးများအကြောင်းကိုကြားစာမှာရေးထားတာပုံပြင်လူလူဒိုင်းဒါရီလူလူပေါ့ပြက်ပြက်နဲ့ပါစရတာခံပြီးတော့မှပြောနေဖို့မဟုတ်ဘူးဖျားကားသူ့လူမျိုးပေါ်မှာတောင်းဝန်ကြီးတဲ့တောင်းယူတဲ့ဖျားဖြစ်ပေမဲ့အေးစကားနာမထောင်ရင်ပျက်စီးခြင်းတို့ရောက်ကုန်တယ်ဖျားစကားနားထောင်တဲ့သူသားလင်ကိုရီတော်ကိုအမွေခံခွင့်ရှိတယ်ငါတို့လည်းယေရှုခရစ်တော်ရဲ့စကားကိုနားမထောင်ရင်ပျက်စီးခြင်းတို့ရောက်ကြမယ်အေးငါတို့အသက်တာပျက်စီးရှုံးခြင်းတို့မရောက်ဖို့အတွက်ဒီလောကမှာဖျားသခင်ရဲ့နိုင်ငံတော်ရဲ့အမွေကိုခံစားတော်သူဖြစ်ဖို့ကောင်းကင်ဘုံမှာလည်းကြည်တော်သူဖြစ်ဖို့အတွက်ခရစ်တော်ရဲ့စကားကိုစစ်စစ်နားထောင်ကြရမယ်ဆိုတဲ့သတင်းကိုပေးခြင်းလို့ရေးထားတာဖြစ်ပါတယ်ပြည်လဲနှချမ်းကွဲတာတို့ကြောက်တုံးကြီးတဲ့ကနေရေထွက်တာတို့ဆိုတာကအေးနေ့စဉ်တက်တာမှာကြုံတွေ့ရတဲ့စံပွဲလေးတွေပဲဖြစ်ပါတယ်တကယ်ယဉ်မှန်းချက်ကဟိုးရှင်မှာဖြစ်ကြောင်းနားလည်ဖို့လိုပါတယ်ဓမ္မမိတ်ဆွေများခင်ဗျာကျွန်တော်တို့ကိုးကွယ်တဲ့ဘုရားသခင်ဟာကျွန်တော်တို့ရဲ့အနာဂတ်ကိုအကောင်းဆုံးခွဲကမှတ်သားပြီးဖြစ်တဲ့အတိုင်းသူ့အချိန်ကသူ့နေရာဒေသသူ့လူပေါ်မူတည်ပြီးတော့မှသူ့ရဲ့ဥပရိသနဲ့အညီစနစ်တကျအလုပ်လုပ်တဲ့ဘုရားဖြစ်တယ်ဆိုတာနားလည်ဖို့လိုပါတယ်။တင်းမကျော်ဖြစ်နိုင်တဲ့အတားစီတင်းမပြင်းရှင်းနိုင်တဲ့ပြဿနာရှိတဲ့လမ်းကိုတင်းအတွက်ဘုရားသခင်အစကတည်းရွေးချယ်ပေးမထားဘူး။တင်းကျော်ဖြစ်နိုင်တဲ့အတားစီတင်းပြင်းရှင်းနိုင်တဲ့ပြဿနာရှိတဲ့လမ်းလေးတိုင်းเออติ๋วขอส่งละเพียဖြစ်ပါတယ်ဆိုတော့ကတင်းပွားရေမချက်ကိုအကောင်းဆုံးပြင်ဆင်ပေးတဲ့သူဟာဖျားသခင်ဖြစ်ပါတယ်သူရေမချက်ကိုရောက်ဖို့အတွက်လမ်းကိုရွေးချယ်ပေးတဲ့သူကလည်းဖျားသခင်ဖြစ်ပါတယ်သူလမ်းလေးတိုင်းတင်းကိုလမ်းပြပြီးတော့ခေါ်ဆောင်လာတဲ့သူကလည်းဖျားသခင်ပဲဖြစ်ပါတယ်ဒါဆိုရင်သူရေမချက်ကိုတင်းပိုက်နိုင်ဖို့တင်းလှုပ်ရမယ်အလို့ဆိုလို့ဖျားစကားနားထောင်ခြင်းအလို့ပဲမဟုတ်ပါလားစစ်စစ်နားထောင်ရင်မြန်မြန်ရောက်မယ်တေချာနားမထောင်ဘူးဆိုရင်တော့နှေးမယ်နောက်ကျမယ်ကကြိုးကြောင်လုပ်နေရဆိုရင်တော့အသက်သာရှုံးရှုံးမယ်ဒါပဲရှိပါတယ်အေး
ตัวเก่าส่งยิ่งมาเช่นนี้กูยาวไปส่วนเลยพยายามจะกูรอน้าโจซาบิโรมาน้าท่องเนี่ยเอามาพิจารณาเก่าเก่งบุญยาวเลยน้าท่องเนี่ยเอามาพิบาร์เลยเนาะถ้าจะพยายามจะน้าท่องจริงตาลินตีเงี้ยปงดูกูตีเงี้ยเอาเงินจริงตีเงี้ยลมยาวจริงตีเงี้ยจำมาจริงพิบาร์เลยพยายามจะน้าท่องจริงตาลินตีเงี้ยเจ้าว่าจริงตีเงี้ย วันเมื่อเช้าตื่นกับคนเช้ามาเช้าตื่นอาสาเช้าเช้าตื่นวันขันจุดจบเช้าพี่บ้านเลยพี่อาจจะก็น่าท้องเช้าตาเลยบาดเจ็บเลยตื่นอารมณ์ร้อนพี่เด้อสุรานาเลยพี่รู้มั้ยสุสีน่าท้องจ้าบ้านลูกแต่ด้วยเนี่ยในกองชาวบ้านเลยอารมณ์กูพี่อาจจะเห็นแต่ละพันกองจีบีบ้าเจ้อาเมน